MFF အနေနဲ့ကတော့ကျွန်တော်တို့က grassroots ကိုပို့ပြီးတော့အာရုံစိုက်စေချင်တာပါအခုကလေးတွေကဘောလုံးကစားကိုအစင်စိုက်ကစားပြီးတော့နေရာတော်တော်များများကစားစေချင်တယ်ပေါ့နော်အဲ့တော့ AIA မြန်မာအနေနဲ့ကလည်းဒီ grassroots festival တွေလုပ်တဲ့အတွက်ကျွန်တော်တို့နဲ့ရည်မှန်းချက်ချင်းတွားတူတယ်ပေါ့နော်AIA ကနေပြီးတော့မှအင်္ဂလန် FA အဆင့်ရှိတဲ့ coaches တွေကိုဒီခေါ်ပြီးတော့မှ football clinic နဲ့ကျွန်တော်တို့ဒီလိုလက်တွဲပြီးတော့မှပူးပေါင်းလုပ်ဆောင်ရတဲ့အတွက်ကျွန်တော်တို့မှာတခြား experience တွေရောသူတို့စီရဲ့ technique အသစ်တွေရောကျွန်တော်တို့ထပ်ပြီးတော့ရလိုက်တာတွေရှိပါတယ်ဒီပွဲတွေကတော့ကျွန်တော်တို့ကမများလုပ်လေကောင်းလေပါပဲဟိုလူငယ်တွေအတွက်ဆိုလို့ရှိရင်ကိုလက်အားကစားအရင်အရေးကြီးရပေါ့နော်ကျွန်တော်တို့ကျမကြီးရှူတောင်းအောင်ဆိုလို့ရှိရင်လည်းအရင်သိတာတယ်ဒီလိုပွဲတွေကိုလည်းဟိုသက်ဆိုင်ရာဒီ partner တွေအဖွဲ့အစည်းတွေကဦးစားပေးပြီးလုပ်ပေးနေတယ်ပေါ့နော်ဒီလူငယ်တွေရဲ့လမ်းမရောက်နိုင်မှု chance အများကြီးနေတာပေါ့နော်ကျွန်တော်တို့ဒီလိုပွဲတွေကိုအရင်အားပေးပါတယ်